来吃的腰细瓜，你腰细瓜意思哦？啊，腰细瓜会煎了。老师娘要养你呗，人变也变着嘞。哦，人呀变着变着嘛哎，他们。把表在洗了嘞耶。嘞，偷偷估计你你来找我们啥子用哩？人呀哩，偷偷啥不着？人呀你喊你过来吃别吃那肉啦啦，哎呀，偷偷着人你咋哩品味着？谁进来找门了？姐，姐夫，这么矮呗，他把风扇骗你哪里？因为是啊，伢你讲，伢咋来追别人呢？他妈没有过，伢咋来追谁？没老我们年来了，老我年我们就上来打呗。妈妈，你说这着，没啊？我一月带过，算我就上你了，啊？你别啊，就那，就那不玩嘛，路去哪里了哟？老婆的事啊，哎对，就那不都嘛，学吧。
เอ๊ะด็อกเตอร์เชียงโอบาค้านจาชิโลเลยค้านจาชิโลมูโหเชียงโอกัวโหเชียงโอกัวตะทิงกองนี่ไปจินโลบาเปียวบาด็อกเตอร์ยาดูตู้ไปจินโลบาโหเชียซีมาเลยอ่ะเอาถั่วตัวเลยดิไอ้ซีเอ็มอ่ะยารู้ยิงโตไปจริงป่ะอ๋อมซวยมาเนี่ยนัสก็ยิงโกญีบาเลยมั้ยตรุก็เลยตรวจทาพี่ตาเนาะดอกเตอร์ยิงนี่อซ้างกุญจูซามั้ยตีล่ะนอกตะคูอ่ะเลยบาเปียวหมดเลยโอ้ญาติสีกันไปลูกสิดิยิงโหญาติไล่จ้วยปะสิเนาะบาถั่วเลยยาดูตู้ลูกคงปิ้วได้อนิเนี่ยแหละปาดาป่อยาดูตู้ลูกจ้วยมั้ยส่วนยิงอ่ะจ้วยมาเลยดอกเตอร์แกบาทีนี้คาတော့จนก็ไปจ้วยไปอ่ะสิเนาะကိုလေးမရှက်တန်းဝန်ခံမယ်ဆိုရင်ကိုဘာမဟုတ်ငငယ်လေးကဒီတက်အရွယ်အထိမိမတယောက်တော့တစ်ခါမှရင်မခုန်ခဲ့ဘူးဟုတ်လို့လားဒေါက်တာရဲ့ကိုရေးနဲ့တွေ့မှရင်ခုန်တတ်သွားလို့ပါရှင်ဟုတ်တယ်ရေးကိုလေးရှင်နဲ့တွေ့ပြီးတဲ့နောက်ပိုင်းမှာကိုယ်စိတ်တွေတိတိတကာကိုညံ့ပြော့ပြောင်းလာတာတည်ထောင်နေတော့တော့မှာအိမ်တော်ရှိတယ်လေရှင်ဒုရီယာအချိန်တော့တွေ့ပြီမကြပါရစေတဲ့ဘလို့ပြောလိုက်တာလဲရင်းလေးရယ်ကိုကြောင့်ရင်းရဲ့သွေးမြေကြဖို့မပြောနဲ့ကိုကလေရင်းရဲ့မျက်ရည်လေးတစ်စက်တောင်မြေမခဇေဝွင့်သူပါရင်းရယ်ရှင်ရလေမပြတ်မသားနဲ့ပုံရှုပ်ကရှုနေရမှာရှင်မနေချင်ဘူးရှင်ကိုချင်လေပြတ်သားမဒေါက်တာရဲ့ဆေးချပါရှင်ခင်မှန်မှုတဲ့စာတငယ်ကိုကိုကြောင့်နောက်ထပ်ထိခိုက်အနာတရဘယ်တော့မှမဖြစ်စေရပါရင်ကိုကိုချင်မိသွားပြီအဲ့ဒီအတွက်ကိုတတိရှိရမှာပေါ့
ကိုယ့်ရဲ့မိသားစုဘဝဆိုတာကအင်မတန်ကို၆ကပ်လုံးပါတယ်ရှင်းတာလက်ခံမယ်ဆိုလို့ရှိရင်လေကိုမသိခင်မှာတစ်ခါလောက်တော့လွတ်လပ်ပျော်ရွှင်ခြင်းဆိုတဲ့အရာသာကိုခံစားဖို့ကိုစွန့်စားလိုက်ချင်ပါလေရေရေပြောပြပြောအော်ရောရောဘာဘာဘာတော့တော့တော့မင်းစုပ်ပြောပါဘောဟေးမောင်ဘောဒါလူမီခွင်းပြောပြလူမီခွင်းစားသိတယ်ဘာအဖေကမသားရဲ့ချစ်သူနဲ့ကွာလူမီခွင်းပါဟေးဘာပြောတယ်အဖေအပြင်မှာခြေရှုပ်နေရအောင်တားမျက်လုံးနဲ့တားမျက်ငယ်ဘာတူလဲဖေကမိန်းကလေးလေဖေခရရင်ပြန်လာပါမယ်ဖေပြန်လာရင်မိမိကြီးကျောသားလိုယောက်ျားအဲ့ဒီလိုမလုပ်ရဘူจอดานี่ดินี่ไอ้เปญน่ะนอกจ๋าเลยลงเชิงมาซีกันเลยไปเด้ซีอยู่มาไนจุดีเลยไม่ใช่อะลุนอกจ๋าโหซีกันวันนั้นกล่องมาเลยเดียวกูยาดูตูไปเองเนี่ยญาษาไล่จุยนี่เลยว่ะวันนั้นสรุปเนี่ยจุนเนี่ยจุนเนี่ยดุๆญาษาซ่าเลยสรุปလူဖြစ်တာလဲကျောသားရဲ့နင့်လေမဟုတ်ဘူးနောက်တစ်ခါငါအဲ့ဒီအတန်ကြီးမချခြင်းနားလည်လားဟုတ်ကဲ့မဟုတ်ဘူးကျောကျောလူဆက်ဆံတတ်အောင်အနင့်ကိုသင်ပေးဖို့လူသေးလားကျောသားမ
ကျော်သားနိဖန်ကကြိုင်းနေ့ရဝင်တောင်းအလုပ်ထုတ်ပြလိုက်ဒီပိုင်လုံးနေငါအမေပေးတဲ့ပတ်စံလည်းမယူပါနဲ့ငါအဖေကိုလည်းမအခုဘူးစမ်းနေမင်းပါရီလုံးကြမလို့မင်းကမင်းနေတယ်အဲ့လိုမိမမျိုးရမ်းရွံ့ပေါ့ပေါ့ပါပြောတယ်မောအမေပေးတဲ့ပတ်စံကျမရှူရဟုတ်လားဟုတ်တယ်အဲ့ပတ်စံကြောင့်ပဲလေရှားရောက်ပါဆွလို့ပြီးတော့မေးမွားတယ်ကိုကုံစင်းမဲ့ငါကိုငါကိုရှက်တာမင်းလို့မေးမှန်ပြောငါဘာမှရှိရဘူးရှေးအဲ့ဒါမဲ့မင်းလို့အခုလို့မေးမွားပြောငါဂျော်နာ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 မောင်အမေရရှင်ကိုပတ်စံလေးပေးလိုက်တယ်လို့ပြောလိုက်တယ်ပေါ့ဟုတ်လားအဲ့နီးကမောက်အမေနဲ့ရှင်နဲ့ဘာတွေဖြစ်ခဲ့လဲမသိတာဘာတွေဖြစ်ခဲ့လဲမောင်တို့မိသားစုတွေပြုံးပြုံးခံတာလေးကျက်ထားတယ်အဲ့ဒါဘာစကားလဲဆိုမောင်ရဲကိုတိတ်ချစ်တာရင်သိပါတယ်ဒါမဲ့မောင်ကမောင်ဘီစကားကိုမလွန်ဆန်နိုင်လားမောင်နာလွန်ဆန်နိုင်ချိန်ပါလေချိန်မောက်နောက်ရောက်နေပြီတိပါဖြစ်ခဲ့တဲ့အရာအားလုံးတို့ဘာတော့မလဲဒါမဲ့မောက်အဖေနဲ့ကိစ္စကိုတော့ချိန်တော့ဆုံးပြီပါကြောက်တော့ဒီမှာမကြောက်ခင်မှာမောက်အမေအဖဲတဲ့အာနီသွေးစိမ့်ရှင်ရှင်ကြောက်ရှင်ရလုတ်ပြောက်ရှင်ရမောက်အဖေရအောင်ယူမှာမရှင်းလိုက်ဟာဒီမမဒီအမားရဟာမောက်အမေအတန်ကြားတိုင်းသွေးစိမ်းရှင်ရှင်အမြဲကြောက်ဒီတန်ရထအစပေါင်းများစွာပါရရှော့ချင်းကိုပြန်ပေးရမယ်ဆောင်ကြည့်ပါဟာဟာဟာဘာတွေလဲဟာဘာတွေလဲ
妈妈。 啊，爷爷，叫我面馆，你们进来来看。没有嘞，我妈表姐啊，十个老公没死着了。对了，妈妈，没我妈妈撇的。哎，谁说的没嘛？不老当当母亲的路。 没哥哥，这老弟也撇开你了嘞！他哥哥撇了，谁叫我们天天了？这枪还丢不起的，啊？妹妹枪，啊？ 妹妹，那些我们那咋给无所谓？他听了你这嘛，对你这嘛，我怕我妹妹。妈，妈妈，没有爸妈好点，没嘛这样的，没有别的别的的，啊，叫啥？他没有。 爹爹呀，妈妈，妹妹呀，他妹妹也打吧，妹妹没找回来，妹妹也打吧，妹妹，他妹妹找不回来吧，打不起吧，妹妹，打不着，等下起吧，妹妹打不着，等下起吧。 干了爸爸的工作，妈妈妹妹奶奶对你家也对了没？我爸爸的钱哪没了？妹妹回来打了你没有？妹妹俺家里有用没完了？妹妹，俺打完了呀，他这个打完了呀吗？打完了没？ 妈妈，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 妈妈
်ပေမေပေါ်မှာညိုနေတာပြောအဲ့တော့ပြတာသူကိုပြောခွဲအောင်လုပ်မှာကိုရမဖောက်ပြန်ကြည့်ဦးညမမိမတလောက်ရှားသလားဟမ်ကိုစီမခိုင်းနေကျွန်နဲ့များပြန်ပြီးဖောက်ပြန်ရတယ်လို့နင်ကကျွန်စိတ်မပြောက်သေးဘူးပဲကျွန်အသိဉာဏ်ပဲရှိတယ်ကျွန်ကကျွန်နဲ့ပဲတန်တယ်ဆိုတော့ဒါပဲအရှက်မရှိတဲ့ကောင်အမျိုးရောThank you.
ာလို့တာလဲငါဒေါသတွေအရင်ဖြစ်နေတာနော်နစ်ဆေးရုံမှာလူတွေရှေ့မှာမဟုတ်လို့ငါဒေါသတွေငါမျိုးသိပ်ပြီးပြန်လာခဲ့တာအခုတောင်ငါအိမ်နင်ကတိတ်ဒေါသတွေထွက်နေဟလာဝတီဦးငါ့ကိုဘယ်လိုခေါ်လိုက်တယ်နင်ကိုဝတီဦးလို့ခေါ်လိုက်တာလေငါဆိုတဲ့ကောင်ကငါရဲ့ယောက်ျားဂုံတိတ်ခေါင်မှမငဲ့ပဲနဲ့ဟုံးငဲ့ငဲ့လေးတွေကငဲ့ကြုံတယောက်လို့နင်းစီမှာခါသားလာခဲ့ရတယ်နင်းနဲ့လက်ထပ်ပြီးတော့နင်းငါ့ကိုဗမာရှင်ကျင်းမှုရအိမ်တော်ဦးစီးတယောက်လို့နင်းဘယ်တော့ငါ့ကိုဆက်တန်ခဲ့ဘူးလဲနင်းကငါရဲ့ငဲ့ကြုံငဲ့ကြုံမို့လို့ကျုံလို့ဆက်ဆံတာဘာဖြစ်လဲငါနစ်စီနီယောက်ကြနီကိုလက်ထပ်ထားတာနင်းနဲ့ကညာလို့ပဲသားတကောင်လို့ဒီရွယ်ရောက်နေပြီနင်းအဲ့ဒါမမေ့နဲ့အေးဟုတ်တယ်ငါကူအိမ်တော်ရေးဖောက်ပြန်တယ်ဘာဖြစ်လဲနင်းပြောသလိုကျွန်းအားကျွန်းနဲ့ဖောက်ပြန်တယ်ဘာဖြစ်လဲတကယ်တော့နင်ကမှအဲ့ဒီကျွန်းလောက်တော့ငါအတွက်ရင်ခုန်စရာမကောင်းဘူးဟုတ်တယ်ငါ့ကိုငွေဝဲကျွန်တယောက်လို့အဆက်ဆံခံရတာလွဲလို့နင့်စီကငါဘာတွေများရခဲ့ဘူးလဲဟမ်ဘာတွေများငါရခဲ့ဘူးလဲအေးအခုနင့်စီကမရခဲ့ဘူးလေအကျင်နာတွေဂီယူဆိုင်မှုတွေယူရမှုတွေအားလုံးငါ့ကိုရင်းစီကငါ့ကိုရနေပြီမပြောနဲ့အဲ့နော်ဒီကောင်ကငါချမ်းမုန်းနေမပြောရင်ငါမချားတင်ပေါ့မချားတင်လို့မရဝတ်တီဦးနင်းတိတ်တိတ်ချာချာနားတော့စမ်းအေးနင်းတိတ်မုန်းနေအဲ့ဒီကျုံမောက်လေငါတိတ်ချစ်တာသူ့နဲ့ပဲငါဘဝကြီးကိုရှေ့ဆက်သွားတော့မယ်နင်းစီမှာကျုံတကောင်လို့သက်ပြီးငါအသက်ရှင်ဖို့စိတ်ကူးမရှိတော့ဘူးနင်းနားလေလားတော်သမာတော်လိုက်သမာပါနေတော့မိသားစုရဲ့ဂုံသိက္ခာလေအဲ့ဒီမိသားစုရဲ့ဂုံသိက္ခာကိုနင့်တန်ငါပို့ပြီးတံမိုးထားလို့ဒီနေ့ဒီချိန်ဒီနေ့စီမှာငါကျွန်းကောင်လို့တိကံမိနေလာခဲ့တာဒါမှအဲ့ဒါအားလုံးအခုပြီးသွားပြီအားလုံးပြီးသွားပြီနောက်ဆုံးလူအပြင်ကရဲ့တတူကြီးကငါလက်ပြကူရပါစေဦးတပြော်ကြီးကူပြီးတော့ရေးုံကမရရအောင်လက်ထပ်ယူတော့နင်းနဲ့ပတ်သက်ပြီးနင်းစီကငါမခံစားခဲ့ရဘူးတဲ့အချင်းဆိုတဲ့အရာကိုလေငါရှိန်းနဲ့တူမခံစားတတ်သွားပြီငါရှိန်းကိုအရန်ချက်သွားပြီတကယ်တော့ရှင်းရလေငါအတွက်ငါဘဝပဲကျမပြစ်လိုက်တယ်မြာရှင်ရှင်ဝါတဲ့တဲ့မှာမှန်သွားရဲ့လားဟဲ့ပြောစမ်းနင်ငါစီကဘာလိုချင်တာလဲဟမ်နင်ဘာလိုချင်တာလဲအခုနင်ရဲ့လောက်ရတရားလေမြေခွေးလို့ရုပ်မှကောက်ကျစ်လွန်းနေဟဲ့ဘာကျမရဲ့လောက်ရကမြေခွေးလို့ကောက်ကျစ်တယ်ဟုတ်လားနင်ကอ่ะป๋าเปลี่ยนลุกไปมาเนี่ยจีนน่ะมาเลยเปียวเปียวเลยရှင်ရှင်ရဲ့အိမ်တော်ရေးကိုအပြည့်စည်းမခံနိုင်ဘူးရှင်မိသားစုဂုံတိတ်ခေါဆက်လက်ထိန်သိမ်းခြင်းနေဆိုရင်ကျမကိုဒူးထောက်တောင်းမှန်ပြီကျမစီရနေရှင်ယောက်ျားပြန်ပြီးအတနာခံ
ကျမတောင်းပါတယ်ကျမဒုဒဝီတောင်းမှာဆိုတောင်းပါတယ်ဒူထောက်တော့ပေတော့ပြရမှာလေကြောက်တယ်နာဂရီပေးပါဂရီပေးပါမမဒူးမထောက်ခဲ့ဘူးတကယ်လို့သေမဲလမ်းနဲ့ဒူးထောက်ပဲလမ်းနဲ့လမ်းတွေဆူရဆူနေသေမဲလမ်းကိုရွေးလိုက်ပါတမီးတမီးရမိသားစုရဲ့ကုန်တက်ကတမီးရဲ့လူရတိုင်းရည်တင်စမြဲပဲဖေတမီးလေးကမမနာအမတကြီးတယ်ဖေစီချာတမီးတမီးပါဘူးပဲလုကေတီတီချာချာစင်စားစင်စားပြီးမှဆုံးဖြတ်ပါ။နော်။ဒီကလေးဒီကောတမီးဆုံးဖြတ်ချင်။မမစီရပါဦး။မစီရ屋里面嘛，一几个啥钱呐，还是有的。ငါညာကျုံပတ်စံပြီးမြစ်ပါကိုရိုက်ခိုင်းလိုက်တာငါလက်နဲ့မတန်လို့နင်ကကြောသားကိုလိုချင်နေတာပဲယူတော့ငါအိမ်မှာချင်းနေမဲ့လို့ခိုင်းထားတဲ့ကြောသားလို့ကျုံတယောက်ကိုနင်ကဖះဆင်မော်တင်ပြီးကိုးကွယ်ချင်နေဆိုတော့ယူပါရရရရပေးလိုက်မယ်အေးနင်တခုမြဲမြဲမှတ်ထားမှာနင့်ရှေ့မှာငါဒူးထောက်ဖို့ဆိုတာနင့်ဘဝတစ်သလုံးထိုင်ပြီးဆုတောင်းတာတော့ဘယ်တော့မှပြင်မှာမဟုတ်ဘူးမှတ်ထားဘာသူပြောလဲရှင်းယောက်ျားလို့လူမျိုးဖျားစင်မော်တင်ကိုးကွယ်လိမ့်မယ်လို့ဘာလို့ပြောလဲဒီမှာရှင်းယောက်ျားလေကျမအတွက်တော့နေရုပ်လေးတယုတ်ပဲရှင်းယောက်ျားလို့လူမျိုးစိတ်ကုန်ဝင်စားမိန်းမတယောက်ရှိမှာအချိန်ပြည့်ဒူးထောက်ခစားနေယောက်ျားတယောက်ကိုအထင်ကိုမကြည့်ဘူးယွန့်နေကျမတို့တော့တော့ခုတော့လောက်ရုံတက်တက်ပဲရှင်ရလင်ကျမရှင်မဒူးထောက်ပြီးတော့ခါရပြီးရှင်ယောက်ျားကိုယူပါလို့ပြောနေတော့မှလုံးဝမရှိဘူးမရှိဘူး
လုံးဝမရှိဘူးကျမရဲ့ပြစ်မှတ်ကရှင်ရှင်ကျမရှင်းမှာဒူးထောက်လာဖို့အတွက်ကျမရှင်းအမြောင်ကံရတယ်ထားလိုက်ပါဒီတစ်ခေါက်ရှင်ကျမရှင်းမှာဒူးထောက်ဘူးကျွန်မဆက်ပြီးတော့စ조사နေမှာတော့ကျွန်မရှင်းပြရမှာတော့ကျွန်မရှင်းကြောင့်ဦးတောက်ကြခဲ့ရရှင်းလဲကျွန်မရှင်းဒူးထောက်ကြစီရမယ်ဆူဆူဘဝကြီးကိုမှားနေတာလေတဲလုံးထိမ့်သိမ့်လာတဲ့တိတ်ခေါအဲ့ဒီအချစ်ကြောင့်စုံခဲ့မိပေမဲ့တကယ်တော့အချစ်ငါ့ကိုလှည့်စားဖို့တတ်တတ်ဖြစ်ခဲ့ဘူးကျွတ်ရှိခဲ့တယ်ဆိုရင်ကြည့်ပါဦးကျမရှင်းမှာဒူးထောက်ပြီးတော့ရှင်းယောက်ျားကိုယူပါလို့ပြောရမှာမဟုတ်မရှိလုံးဝမရှိကျမရဲ့ပြင်ပါခုဆိုမင်းရဲ့လုပ်ရကြောင်ဖဖေကအိမ်ကိုပြန်မလာတော့ဘူးမမေရဲ့ကျမ်းမာရရတယ်တတော်ဆိုးရွားတဲ့အချိန်တွေတခုရောက်နေတယ်မေမောမလုံးမိသားစုဘဝပြတ်သွားတော့မှာမင်းအတွက်ဘာအကျိုးမြတ်တွေရလဲမ
မင်းတို့ဘာကြောပြတွေရလဲလို့မောင်းမေးနေတယ်လေနဲ့သွားပြီးတော့ပတ်တက်ရတာလေဖြေလေရဲ့မောင်အမေမကျင်နဲ့လို့မောင်အမေကိုအလဲထိုးကျင်လို့အဲ့လိုမလုပ်ပါနဲ့ရဲ့မောင်တောင်းမှန်ပါလေဟိုလေရင်ရင်ချင်းကအမဘလုံးနေမျိုးနဲ့တောင်းတမ်းနေရမယ်ရင်မောင်တောင်းတမ်းပါမယ်ရင်မောင်အမေကိုတိုင်းကျမရှိမှာဒူးထောက်ပြီးတောင်းမှာမကျမကျင်နေမှာမောင်မောင်နဲ့ကျမကြားရမှာအမေကတော့မရှိဘူးလေ။ဘာလို့လဲ။အမေဘလို့လက်ဆောင်ပေးလို့ရမှလဲရင်းရဲ့။မေမေ။မောင်မေ။မောင်မွေးတုပ်ပေးတာလေမောင်ရဲ့အမေ။မောင်မေကိုစားလေ။မောင်မေရင်းရှိမှာထူထောက်ပါမယ်ရင်းရဲ့။မေမေတို့တို့မထောက်ခိုင်းပါနဲ့နော်ရှင်နော်မောင်တောင်းမဲ့ပါလေရှင်ရဲ့မောင်ပဲထူထောက်ပါမယ်ရှင်မေမေနဲ့တော့ဆက်ပြီးတော့မပြိုင်ပါနဲ့ရှင်ရယ်မောင်မောင်ဘီတမောင်တကယ်တောင်းမှန်နေရလားမောင်ဒူးထောက်ပြီးတောင်းမှန်တာတော့မကျင်နဲ့သိဘူးဆိုရင်မောင်ဘာလုပ်ပြရမလဲရှင်ရှင်အတက်ကိုကျွန်မစိတ်ဝင်စားကျွန်မတယောက်တည်းကြာရှုံးနေတဲ့အချိန်မှာတော့ရှင်ကျွန်မဘေးမှာရှိမနေခဲ့ဘူးအခုလိုအချိန်ကြာတော့လာတောင်းမှန်တယ်ပေါ့ဟုတ်သလားဟမ်လာတောင်းမှန်တယ်ပေါ့ကျွန်မလေရှင့်ရဲ့အဖေကိုပဲရှင့်အမေရဲ့ကျုံးထင်နေတာခရမ်းကြတော့ရှင့်ဖေကရှင့်မရဲ့ကျုံးမဟုတ်ဘူးပဲရှင့်အမေရဲ့ငယ်ကျုံးကရှင့်ရှင့်ရမှာငယ်ကျုံးစစ်စစ်ရလင်းချတာလေငဲ့ချာဘာပါရှင့်
ဖြစ်တယ်လို့ပြောပါ။ဟောတော့ပါလာလေရော။အသေးမှပြုတ်ပေးပါတော့ရှင်။တောင်းမှရောမကားလို့ဒီနေရာမှာလေလဲပြီးဖေးသွားလဲ။ရှစ်အမေပေါ်မှာထားတဲ့ကျမရဲ့အညိုးတွေကဘယ်ပတ်ကြည်မှမဟုတ်ဘူးအဲ့တော့ရှင်မြင်းမြင်းမှတ်တာအဲ့လိုတော့မလုပ်ပါနဲ့ရှင်ရဲ့အဲ့လိုတော့မလုပ်ပါနဲ့ကွာမောက်တောင်းမန်မောက်တောင်းမန်နေတာပါရှင်ရဲ့မောက်အမေကစားမောက်တောင်းမန်နေတာပါမောက်တောင်းမန်နေတာပါရှင်ရဲ့ဘာလို့ဒီသားကြီးမလုပ်နေတာလဲပါတော့လေဟမ်အဖေရရှင်ပါတယ်ကျမပြရမယ်တားကောင်ပြောင်းသွားတဲ့တဘောပါနေတော်တော်ရုပ်ပါလေကောက်ချစ်တဲ့ကောင်ပါဟမ်အောက်ကြားကြလိုက်တာရဲ့တိတ်ရရစကားပဲရှင်အလဲတော့ပြောဖို့မိနေရလားဟမ်တော်စားနေငါ့ကိုဘာမှပြောစရာမလိုပြောစရာမလိုဘူးမင်းမရောက်တိတ်ပြီးတော့ဒေါသမထွက်နဲ့ဩရှင်သေးလို့မဖြစ်သေးကျမရှိမှရှင်ဒူးထောက်ရအောင်မှာကျမကျမကြောင့်ရှင်အိမ်တော်ကြီးတစားစီပြက်စီးသွားတယ်မကြခင်ကျမရဲ့လက်ထဲမှာရှင်သားရောဒီစားစီစုပ်ပြတ်တတ်သွားတော့မယ်ဆိုတော့ရှင်ငင်ရတော့ပါဘာ။ဟေးဒါမှတခုတော့ရှိတယ်။ရှင်အချိန်ကြီးအယူခံဝင်ရင်လည်းဆိုရင်တော့ကျမချိန်ထားတဲ့နေရာရောက်အောင်လာခဲ့။ဟဲ့။ဟဲ့။ဘာဖြစ်တယ်။ဘာဖြစ်တယ်။မပြေတော့မပြေတော့မလုပ်ပါနဲ့ကွာမောက်တောင်းမှန်ပါမောက်တောင်းမှန်နေတာပါရေးရေမောက်အမေကစားမောက်တောင်းမှန်နေတာပါမောက်တောင်းမှန်နေတာပါရေးရေma
ကျမရှင်ကြောင့်ဝေးတောက်တောက်ကြခဲ့ရတယ်။ရှင်လည်းကျမရှင်မဒူးထောက်ကြစီရအောင်။မထောက်နဲ့။မေရောတို့မျိုးရောကဘသူရှင်ပန်းမှာဒူးမထောက်ခဲ့ဘူး။မထောက်။ဘသူအတွက်ဒူးမထောက်ဘဝပြည့်ရမကသေးချင်းသေးသွားကြပါစေ။ဘယ်သူရှိမှာ။ငါဆိုတဲ့ထိတ်တင်ဝတီးဦးက။ဒူးမထောက chain ไหนงาลาแก่ตาอยู่บ่แม่แม่ลาบ่ลานี้จิ้มบ่ไม่ถูกจ้ะโอเคดิจะคาร่อไม่ถูกถ้าหาหน้าตาเกษาหน้าตาเหว่าผิดซี้บ่ไม่จู้ซ้าบ่เนี่ยတိုင်းတားလို့တော့ဘယ်ရမလဲတော့ထိတ်တင်ဝတီစစ်ချပါငါသူရဖြစ်တယ်ငါသားအတွက်နိရှိမှာနိရှိမှာနေရှင်မှာဒူးထောက်ပြီးတောင်းပန်ပါမြေဘက်ကဂရီတီပါစေ။ဘာလဲ။ကျမရှင်အလဲတုံးကလိုမျိုးရှင်သားကိုကျမကိုချစ်ချောင်းတက်တည်ပြခိုင်းပြီးတော့မှာမောင်းထုတ်ခဲ့တယ်လို့ကျမကရှင်ကိုပြန်လှုပ်လိုက်မယ်လို့ရှင်ထင်နေရပေါ့ဖြစ်ဖြစ်ခဲ့တဲ့ကိစ္စတွေအားလုံးဟာကိုသားသမီးပေါ်ထားတဲ့အမေတယောက်ရဲ့အတ္တဆိုတာ။နင်အမေဖြစ်လာတဲ့နေ့ကျရင်ကိုချင်းစာတက်လာပါလိမ့်မယ်။ဒီမှာရှင်သားနဲ့ကျမကိုသဘောမတူနိုင်ရအောင်ကျမလမ်းဘေးကစုပ်ပြတ်တက်နေတယ်။ဖာမဟုတ်ဘူး။မိကောင်းဖခင်သားသမီးတယောက်ပါ။ရှင်ဝအထကြီးလုံးတာပါ။အမေဆိုတာသားသမီးတွေကိုအကောင်းဆုံးဖြစ်အောင်ဖန်တီးပေးခြင်းကြတာပါ။ထားလိုက်ပါဒီကတိုင်းနဲ့ပတ်သက်ပြီးနင့်ကငါတောင်းပန်နေဆိုရင်ရှင်းနဲ့ပါလားဒူးထောက်တောင်းမယ်ရှင်းနဲ့တယ်အဲ့ဒါစင်းရဲတာအဆင့်တန်းမရှိတဲ့မိန်းမတစ်ယောက်ရဲ့ဂတိပဲ
မယ်သူတောက်ပြရစေမင်းမမယ်သူတောက်ပြရစေမင်းမMy slow down.